ကျွန်တော်တို့တင်လိုက်တဲ့မြို့တွေကျွန်တော်တို့ထိန်းသိမ်းလိုက်တဲ့မြို့တွေကိုစီမံအုပ်ချုပ်ဖို့ကျွန်တော်တာဝန်ရှိတယ်။ဒီမှာရှိနေတဲ့ဒေသခံပြည်သူလူထုတွေအဲဆောက်ဝင်းမီပြည်လည်မှုအသက်အိုးလုံခြုံမှုရှိဖို့ကျွန်တော်တို့ကအကောင်းဆုံးဟိုဒါစီမံခန့်ခွဲဖို့လုပ်တယ်။အဲဒါကြီးကျွန်တော်စီမံခန့်ခွဲရမယ်အုပ်ချုပ်ရမယ်။နိုင်ငံရေးအရာတော့ကျွန်တော်လည်းစစ်အာဏာရှင်ကျွန်တော်တို့အခုချိန်မှာတက်ညီလိုက်ညီကျွန်တော်ပြည့်အောင်တိုက်ရမယ်။အဲဒီနောက်ပိုင်းတစ်ဆင့်ရောက်ပြီဆိုရင်တော့ကျွန်တော်နိုင်ငံရေးစကားကောင်းကောင်းပြောကြဖို့အဲ့ဒီကြိုင်ရင်တော့အဖြေသမူးလာလို့တက်တုံညာနှစ်ခွန်စစ်စင်ရဲ့အပိုင်းနှစ်စစ်စင်ရေးထဲမှာတအောင်မျိုးသားလူမြောက်ရေးတက်မတော် TNLA ကထက်မှန်သိမ့်ပိုက်နိုင်ခဲ့တဲ့ကြောင်းမဲမိုးကုတ်မိုးမိတ်စားတဲ့မြို့နယ်တွေကို PSLF TNLA ထွေထွေသွေးရင်းမှုဘိုလ်ချုပ်တာဘုံကျော်နဲ့ဘိုလ်ထွေထွေအုပ်ချုပ်ရေးဌာနမှုဘုံမှုချုပ်တာကူကြားတို့အဖွဲ့ကဩဂုတ်လ15ရက်နေ့ကနေ18ရက်နေ့အထိ4ရက်ကြာခရီးစဉ်တွားရောက်ကွင်းစင်းလည်လာခဲ့ပါတယ်ခရီးစဉ်မှာတင်ပိုက်ရရှိထားတဲ့စစ်ကောင်စီတပ်စခန်းနဲ့အစိုးရဌာနဆိုင်ရာယုံတွေအချုပ်ရေးယုံတွေစေယုံနဲ့စာတင်ကျောင်းတွေကိုလည်လာခဲ့ပါတယ်မုကုတ်နဲ့မုံမိတ်မြို့တွေမှာတော့လူထုတွေးဆမှုပါပြုလုပ်ခဲ့ပါတယ်စေယုံဂန်စနာမာရုကရဂန်စနာမာနောက်ပိုင်းတခုတည်းမနေတာမနေတာပြရပေးတယ်ပြရအောင်အဂုလာ19ရက်နေ့မှာတော့မိုးမိတ်မြို့မှာရှိတဲ့ရက်ွက်ကြေးရွာကုစလေတွေတိုင်းသားလူမျိုးစုကုသရေတွေနဲ့တိတ်ဆုံခဲ့ပါတယ်။ဘူချုပ်တာဘုံကျော်ကမြို့သိမ်းတိုက်ပွဲဆင်နွှဲရတဲ့အကြောင်း PSLF TNA ရဲ့တော်လှန်ရေးလုပ်ငန်းရည်ရွယ်ချက်နဲ့အဖွဲ့ရဲ့မူပေါ်လစီတွေကိုရှင်းလင်းတင်ပြပြီးမုံမိတ်မြို့နယ်မှာပြည်내တည်ငြိမ်ရေးနဲ့ဒေသတွင်းအေးချမ်းစွာနေထိုင်နိုင်ရေးတို့ကိုပါဆွေးနွေးခဲ့ပါတယ်။ဘလို့ပဲကြောင့်ဖြစ်လဲကျောင်းရဲ့ပုံစံလုံးတွေဆန်စည်းတွေအဲ့လိုဟာတွေအတတ်နိုင်ဆုံးဝိုင်းဝန်းသိမ့်နေတယ်လို့တော့အားအင်းမဆိုးရိမ်ဘူးဖြစ်လာတဲ့ပြဿနာတွေလည်းကျွန်တော်တို့လည်းရမီရဖာနဲ့ကျွန်တော်တို့တာဝန်ရှိတဲ့လူတွေနဲ့ပြေချာမိပြေချာပူပေါင်းပူဖြစ်ချင်းပါအဲဒီမှာမိလို့မှတချို့ကိစ္စတွေလိုအပ်လာတယ်ဆိုရင်သူတို့ပြောလိုက်ကျွန်တော်တို့စီပြန်ကျွန်တော်တို့ကူပြီးရရှင်းပေးမယ်ကျွန်တော်ကူပြီးရဆုံးလာဘူးပြဿနာတွေကြီးကြီးကျယ်လာကြတယ်ဟုတ်တယ်မလားအဆိုးဆုံးအခြေအနေတော့ကျွန်တော်လည်းကျွန်တော်ကြော်လွန်ခဲ့ပါပြီအဆိုးဆုံးအခုကအဆိုးဆုံးပြီးတဲ့နောက်မှာနည်းနည်းလေးသင်တော်လေးရရှိပြီလားเนาะအဲ့ဒါကိုကျွန်တော်ပြည်ပြည်ဆိုင်ကြော်သွားတာเนาะဒါကြောင့်မို့ကျွန်တော်အနေနဲ့ကျွန်တော်အဖွဲ့ကြီးကဒီမှာလာတွေ့ဆုံရမှာဒီလိုရှင်းပြရတော့အများကြီးဦးနေတယ်ကျွန်တော်ဒီမိုးမိတ်မြို့ကိုပုံမှန်ပြန်လဲပတ်လာအောင်ဘာလို့ကြိုးစားကြမလဲဒီမိုးမိတ်မြို့ကိုဒီထက်ပုံကြီးဖြစ်ပြတော့ကျွန်တော်တို့ပြောင်းဆောင်ရွက်ကြတာဒီလိုဖိုက်ပြီးတော့ကျွန်တော်မြေလို့ချက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒါအပြင်ကိုစလေရင်နဲ့အပြန်လန်ဆွေးနွေးတာတွေတက်ရောက်လာတဲ့ရမီရဖတ်တွေရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့ပြီးလူထုရဲ့အခြေခံလိုအပ်ချက်ဖြစ်တဲ့ပညာရေး၊ကျန်းမာရေးနဲ့လမ်းပန်းဆက်တယ်ရေးအပြင်လျှက်စစ်မီးတို့အမြန်ဆုံးရရှိရေးအတွက်ဦးစားပေးလှုံ့ဆော်သွားမယ်လို့ဘူချုပ်တာဘုံကျော်ကပြောကြားခဲ့ပါတယ်။ညွန့်နဲ့အတွက်ကျန်းမာရေးအတွက်ကိုပြင်ပြနေတာမြို့နယ်မှာလိုအပ်တဲ့ပညာရေး၊ကျန်းမာရေးနဲ့အခြားလုပ်ငန်းဌာနတွေကောင်းမွန်စွာပြန်လည်လည်ပတ်နိုင်ဖို့အတွက်မြို့နယ်မှာရှိတဲ့ CDM ဝန်ထမ်းတွေကိုဖိတ်ခေါ်ပြီးတော့လာရောက်ပူးပေါင်းဆောင်ရွက်ကြဖို့ကြိုးပမ်းညှိနှိုင်းဆောင်ရွက်သွားမယ်လို့သူကပြောပါတယ်ဘူဟုထွေထွေအုပ်ချုပ်ရေးဌာနမူဘူမှုချုပ်တာကူကြားကတော့မြို့ရက်ကအုပ်ချုပ်ရေးလုပ်ငန်းနဲ့တက်ဆိုင်ရာအုပ်ချုပ်ရေးလုပ်ငန်းတွေမှာတာဝန်ထမ်းဆောင်မဲ့ဝန်ထမ်းနဲ့မိဘပြည်သူတွေနဲ့အတူပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုတင်ပြဆွေးနွေးခဲ့ပါတယ်။ဒါအပြင်တွေးဆောင်ပွဲကိုတက်ရောက်လာကြတဲ့တက်ဆိုင်ရာလူမျိုးစုကိုယ်စားလှယ်နဲ့ရက်ွက်ကြေးရွာအုပ်ချုပ်ရေးမှူးတွေကအုပ်ချုပ်ရေးလုပ်ငန်းတွေကိုအကြံပြုချက်များတွေပေးပြီးတိလိုတဲ့အကြောင်းအရာတွေကိုလည်းမေးမြန်းခဲ့ကြပါတယ်။မုံမိတ်မြို့ထဲမှာစစ်ကောင်စီစိုးမိုးအုပ်ချုပ်စဉ်တော့က
မူရင်းစေဝါရောင်းဝယ်တုံးဆွဲတူတွေများပြားနေပြီးအေးအယူမှုလုပ်ငန်းများဆောင်ရွက်ပေးဖို့ကိုလည်းတွေးဆောင်ပွဲတက်ရောက်လာတဲ့ကိုယ်စားလှယ်တွေကတောင်းဆိုပါတယ်ဒီအောက်ချုပ်ရေးလုပ်ငန်းတွေမှာပဲရဲ့ရတော့အစ်စာတာရေးလုပ်ငန်းကုလူရေးလုပ်ငန်းတွေမှာပဲဖြစ်အခုရုပ်နယ်စီမံအောက်ချုပ်ရေးကော်မတီတွေထဲမှာဟိုရေးရရှိဖို့အတွက်အာမီးတွေရရှိဖို့အတွက်ဒဏ္ဍာရီဟိုပြုပြင်ဖို့အတွက်ကောင်းဖို့ပြောင်းကျွန်တော်ကအာကျန်တဲ့ဒီရုပ်နယ်ယူရဲ့အိတ်ချမ်းသာဖို့အတွက်ကကျွန်တော်တို့ကဝမ်းဥပဒေမှာလုပ်မယ်ဆိုရင်ဥပဒေဥပဒေမှာလုပ်မယ်ဆိုရင်ဒါကကျွန်တော်တို့မြို့ကိုမတူမတူတဲ့ဆရာအကြောင်းရှိပါဘူး။အဲကြောင့်အဲ့ဒါပဲကျွန်တော်ဥပဒေဥပဒေမှာလုပ်ဆောင်ဖို့လိုပါတယ်တဆက်ထဲမှာပဲအော်ကူလာ၁၈ရက်နေ့မှာတော့မကုမျိုးနယ်ကမိဘပြည်သူတွေနဲ့တွေ့ဆုံခဲ့ပါတယ်။အလားတူဘိုချုပ်တာဘုံကျော်ကတော်လိုင်းရေးရွယ်ချက်နဲ့အဖွဲ့ရဲ့မူပေါ်လစီတွေကိုရှင်းလင်းတင်ပြပြီးမြို့ထဲကစီပင်တာယာရေးနဲ့လူထုတွေအေးချမ်းစွာနေထိုင်နိုင်ရေးတို့ကိုပြောကြားခဲ့ပါတယ်။မကုမျိုးနယ်မှာတနင်္သာရီအသေးစားကြောက်ရှာဖွေရေးလုပ်ငန်းနဲ့ရိတ်ခါများလွယ်ကူစွာတည်ယူနိုင်ရေးတို့ကိုလည်းအဆင်ပြေချုံးမွေ့စေဖို့အတွက်ကျူစာလှုပ်ဆောင်သွားမယ်လို့ဘူချုပ်တာဘုံကျော်ကပြောပါတယ်ဘဟုထွေထွေအုတ်ချုပ်ရေးဌာနမူဘူမူးချုပ်တာကူကြားကတော့မြို့ထဲမှာအုတ်ချုပ်ရေးရန်ရလဲပတ်နိုင်ဖို့အတွက်တက်ဆိုင်ရာအုတ်ချုပ်ရေးဌာနတွေကိုပူပေါင်းပါဝင်ကြဖို့တွေ့ဆုံပွဲမှာတက်ရောက်လာတဲ့မြို့မိမြို့ဖတွေကိုတိုက်တွန်းထားပါတယ်လက်တလောကာလမှာအုတ်ချုပ်ရေးရန်ရတွေကို PSLF ကတာဝန်ယူဆောင်ရွက်သွားမှာဖြစ်ပြီးလာမယ့်2025ခုနှစ်မှာဂျာကာလတော်လှန်ရေးအစိုးရPSLF နဲ့အယက်သားများပူးပေါင်းပြီးအုတ်ချုပ်ရေးလုပ်ငန်းပူးတွဲစီမံအုတ်ချုပ်တဲ့အစိုးရပေါ်ပေါက်နိုင်အောင်ကြိုးပမ်းဆောင်ရွက်သွားမယ်လို့လည်းဘူချုပ်တာဘုံကျော်ကပြောပါတယ်။ကျွန်တော်တို့ကဒီလိုဂျားအထက်မှာကျွန်တော်တို့ PSLF ကအုတ်ချုပ်မှုတွေကျွန်တော်ပေါ်ဆောင်ရဲစုပြီးမဲ့လေကျွန်တော်တို့ဒီမှာရဲ့ရဲဖားတွေပါနိုင်တဲ့အစုခက်ပုံတွေကိုကျွန်တော်ပေးချထားပါမယ်။အဲကျွန်တော်တို့စီမံခန့်ခွဲနေတဲ့ဟာကရဲချုပ်မှုရှိတယ်ဆိုတော့ရဲရဲဖားတွေကိုလည်းကဝင်ပြီးအကြံဉာဏ်ပေးပါကျွန်တော်အမြင်ဆုံးစောစောစီစီဒီကျွန်တော်ဒီအဒီလိုကာလအနေနဲ့မှနေလို့ထိုင်လို့အဆင်ပြေအောင်အုတ်ချုပ်မှုကြီးကမောက်ကမောက်မပြတ်အောင်ပေါ့နော်ဆိုတော့အိုးလုံးမှာတော့ရှိတယ်ကျွန်တော်အဲ့လိုဝိုင်းလုပ်ဖို့ကျွန်တော်မြစ်တာရခံချင်ပါတယ်ဟုတ်ဆိုပါတယ်ဒီကုမာလူထုတွဲဆောင်ပွဲပြင်ဘူချုပ်တဘုံကျော်နဲ့ဖွဲ့ဝင်တွေကကြောက်မဲမိုးကုတ်နဲ့မိုးမိတ်တွေမှာရှိတဲ့တက်ဆိုင်ရာအုတ်ချုပ်ရေးဌာနအတီးတီးကတာဝန်ရှိသူတွေနဲ့ဝန်ထမ်းတွေကိုဌာနလိုက်တွေးဆောင်ပြီးတော့လုပ်ငန်းအတွက်အကြံပြုချက်တွေလမ်းညွှန်မှုတွေပေးခဲ့ပါတယ်။တစ်တုံညာနှစ်ခုစစ်စင်ရဲ့ပိုင်းနှစ်ကိုစွန်လ25ရက်ကပြန်လည်စတင်ခဲ့ပါတယ်။တောင်မျိုးသားလူမျိုးရေးတပ်မတော် TNA ကနောင်ချိုကြောင်မဲတီဘောမိုးကုတ်မိုးမိတ်စတဲ့မြို့နယ်တွေကိုထပ်မံသိမ်းပိုက်နိုင်ခဲ့ပါတယ်။တစ်တုံညာနှစ်ခုစစ်စင်ရဲ့ပထမပိုင်းမှာနမ်ခမ်ကုတ်ခိုင်နမ်တူနမ်ဆန်မန်တုံမိုင်းလုံမိုင်းငော့မြို့နယ်တွေကိုသိမ်းပိုက်နိုင်ခဲ့ပြီးအဲ့ဒီမြို့တွေကိုအုတ်ချုပ်ရေးလုပ်ငန်းကောင်းမွန်စွာလည်ပတ်နိုင်ခဲ့ပြီးဖြစ်ပါတယ်။စစ်စင်ရေးပထမပိုင်းကတိမ့်ပိုက်ရရှိထားတဲ့မြို့တွေကိုလူထုအခြေခံဝန်ဆောင်မှုဖြစ်တဲ့ပညာရေးကျားမရေးတွေကိုပါဝန်ဆောင်မှုပေးနိုင်ခဲ့ပြီးဖြစ်ပါတယ်။ထက်မှန်တိမ့်ပိုက်ရရှိထားတဲ့နောင်ချိုကြောင်မဲတီဘောမိုးကုတ်မိုးမိတ်မြို့နယ်တွေမှာလည်း PSLF ရဲ့အုတ်ချုပ်ရေးရန်ရလည်ပတ်နိုင်ရေးစတင်အကောင့်ထဲပေါ်နေပြီးဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဘောင်ဘရောင်းပါအဆောင်ပါတော့ဘုန်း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 ဘုန်